အချက်ကတော့ဇက်တပင်လောကမှာမသိသူမရှိလောက်အောင်တပင်လောကသားတွေကိုကြီးစုစောင့်ရှောက်ပေးနေတဲ့အနုပညာရှင်တစ်ယောက်ပါဇက်တပင်လောကကိုချစ်မြတ်နိုးတဲ့ဖိုးချစ်တစ်ယောက်ကတော့ဇက်တပင်စီယုံရဲ့ဥက္ကဋ္ဌရာထူးကိုထိုက်ထိုက်တန်တန်ရရှိထားသူတစ်ယောက်ဖြစ်ပြီးဇက်သမားအလုံးကလေးစားရတဲ့သူတစ်ယောက်လည်းဖြစ်ပါတယ်မကြသေးမီကကယောဂါကြောင့်အလုံးလက်မဲ့ဖြစ်သွားရတဲ့ဇက်လောကသားတောင်းကိုတော်အတွက်ထောက်ပံ့ပေးခြင်းပေမဲ့မလုံလောက်နိုင်တဲ့ဗဟိုငွေရဲ့ကောက်ခံရရှိမှုတွေကြောင့်မန္တလာမင်းကစုချီးမြှင့်ထားတဲ့သူ့ရဲ့ကားကိုဗန်မာချင်းကားစနစ်နဲ့ထားပြီးရရှိတဲ့ငွေနဲ့လှူဒါန်းသွားမယ်ကြောင်းလည်းပြောပြခဲ့ပါသေးတယ်။ခုလိုဖိုးချစ်ဟာဇက်တပင်စီယုံရဲ့ဥက္ကဋ္ဌပိသားစွာဇက်သမားအားလုံးအတွက်ကိုကျိုးမကြည့်ပဲကြည့်ရှုစောင့်ရှောက်ပေးတဲ့အတွက်ထိုက်တန်တဲ့စုတကူကိုလက်ခံရရှိခဲ့ပြီလည်းဖြစ်ပါတယ်။မြမသပင်စီယုံဥက္ကဋ္ဌဦးဖိုးချစ်ကိုစကိုင်းတိုင်းဒေသကြီးမှာလူမှုရေးလုပ်ငန်းများအတွက်အမြင့်ဆုံးချီးမြှင့်တဲ့ဇေယျလူမှုထွန်းကျင်ပထမအဆင့်စုကိုအနှင်းချီးမြှင့်ခဲ့တယ်လို့မြန်မာနိုင်ငံသပင်စီယုံဗဟို page ကနေတဆင့်ပြိတ္တတွေကိုအသိပေးခဲ့တာဖြစ်ပါတယ်။ဖိုးချစ်ကိုချစ်တဲ့ချစ်ပြိတ္တကြီးလည်းတိုင်းထက်လွန်ဂုဏ်ယူဝမ်းမြောက်နေကြမယ်လို့ထင်ပါတယ်။ဒီလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ။